อารมณ์ไม่มีหรอกครับสรุปว่าไม่ได้มีมาจูนในเซสชั่นกันนานไปแล้วเปลี่ยนเลยจุดไล่ไป ปรมาอุซงไปทาได้เมโกนี่เนี่ยก็รออกูเย Huawei Nova 7 เนี่ย Redmi 10 5G เกมไม่ไม่เนี่ยบ่ฮู้อุบอร์ดเพอร์ฟอร์แมนซ์ใหม่มาเบฟงกูยื้อเฉยมาเลยเด้ดีเมโกนก็ตะเกงกูไม้เด้ดีโฟนนั้นลงก็ซีนุอันนี้แหละตึกพี่แล้วไม่กว่าชาบูဒါပေမဲ့ gaming performance မှာလည်းမဟုတ်ဘူး overall performance မှာကြည့်ပြီးတော့ရွေးချယ်ပြရမယ်ဆိုတော့ကျွန်တော်က Huawei Nova 7 ရဲ့အထက်ကို Redmi 10 5G ကိုပို့ပြီးတော့သဘောကျမိပါတယ်ဒုတိယမိကုံးတစ်ခုအနေနဲ့ကတော့ကိုဆိုးထုံးရေးတဲ့ဒါကတော့ကျွန်တော်ဘိုင်နေနဲ့မိတာဖြစ်တယ်ဒီမိကုံးကိုတော့ကျွန်တော်ပို့ပြီးတော့ view site ပြရပါလိမ့်မယ်စတာပါ Redmi K30 5G နဲ့ Mi Note 10 Lite ကို game ကို mobile legend ပဲဆော့တယ် background ကိုရွေးချယ်ရမလဲတဲ့gaming mic ဆိုတော့ကျွန်တော်က SoC ဘိုင်းကိုပဲအဓိကထားပြီးတော့ပြောမယ် SoC ဘိုင်းအနေနဲ့က K30 Pro 5G မှာက Snapdragon 865ကိုတုံးမိထားတယ် Mi Note 10 Lite မှာက Snapdragon 730G ပါအဲ့တော့ mobile legend ပဲဆော့ဆော့တခါတလေအပြောင်းလဲဖြစ်ချင်လို့ PUBG ပဲဖြစ်ဖြစ်ကျွန်တော်ကတော့ Mi Note 10 Lite ထက်ကို K30 Pro 5G ကိုပို့ပြီးတော့သဘောကျမိပါတယ်တရရမေကွန်တစ်ခုအနေနဲ့ကတော့ SoC တွေမှာ8နာနိုမီတာ80နဲ့12နာနိုမီတာ80ဘယ်ဟာကပို့ပြီးတော့ကောင်းပါသလဲတဲ့အဲ့ဒီမေကွန်ကိုပြောမယ်ဆိုရင်တော့ SoC နဲ့ပတ်သက်လာရင်တော့နာနိုမီတာသေးသွားလေလေပို့ပြီးတော့ကောင်းလေလို့ကျွန်တော်တို့မှတ်ထားလို့ရတယ်။ဥပမာအနေနဲ့ပြောမယ်ဆိုလို့ယူရှင်အခုနောက်ပိုင်း main range ဖုန်းတွေမှာအသုံးများနေတဲ့ Snapdragon 665 processor က12နာနိုမီတာ80ဖြစ်တယ်။အဲ့ဒီအပြင်ကို Snapdragon 720G, 730G, 765G အဲ့ဒီကောင်တွေသုံးထားတဲ့ main range smartphone တွေလည်းရှိတယ်။အဲ့ဒီ SoC တွေကတော့8နာနိုမီတာ80ဖြစ်ပါတယ်။နောက်ပြီးတော့နောက်ဆုံးအကောင်းဆုံးကတော့ Snapdragon 865 865 Plus ပဲဖြစ်တယ်အဲ့ဒီကောင်တွေကတော့7နာနိုမီတာ80ပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကနာနိုမီတာပို့ပြီးတော့သေးသွားလေလေ CPU ဘိုင်း GPU ဘိုင်း Gaming Performance ဘိုင်း Battery ဘိုင်းတွေမှာပို့ပြီးတော့ကောင်းလေလေလို့ကျွန်တော်တို့မှတ်ထားလို့ရတယ်အဲ့တော့ဒီမိကုံးကိုညီကုံးချော့မယ်ဆိုရင်တော့8နာနိုမီတာ80နဲ့12နာနိုမီတာ80မှာ8နာနိုမီတာ80ကပို့ပြီးတော့ကောင်းတယ်လို့ပဲကျွန်တော်အနေနဲ့ပြောချင်ပါတယ်နောက်ဆုံးမိန်းကုန်းတစ်ခုအနေနဲ့ကတော့လေးသိန်းဝန်းကျင်မှာ gain show လို့ကောင်းမဲ့ဖုန်းတစ်လုံးကိုရွေးချယ်ပေးပါတဲ့ Redmi, Xiaomi, Huawei ကလွှဲရင်တခြား brand တွေတဲ့ကရွေးပေးပါတဲ့ဆိုလိုချင်တာကတော့ Redmi, Xiaomi, Huawei ကိုမကြိုက်ဘူးဆိုတဲ့သဘောမျိုးရှိတယ်။အဲ့တော့ခုနကပြောခဲ့တဲ့ brand သုံးခုကိုဖယ်လိုက်မယ်ဆိုရင်တော့လေးသိန်းဝန်းကျင် smartphone တွေထဲမှာ gain show လို့ကောင်းတဲ့ဖုန်းကိုရွေးပေးရမယ်ဆိုရင်ကျွန်တော်ရဲ့မျက်လုံးထဲမှာတော့ Realme 6ကလွှဲပြီးတခြားဘာမှမရှိဘူးလို့မြင်မိတယ်။အဲ့တော့အခုမေးထားတဲ့မိန်းကုန်းအနေနဲ့လည်း Realme 6နဲ့ပို့ပြီး live ဖက်လိမ့်မယ်လို့ကျွန်တော်အနေနဲ့မြင်မိပါတယ်။အဲ့တော့ကျွန်တော်ဂျူနီဆက်ရှင်လေးကိုဒီမှာလည်းအဆုံးသတ်လိုက်ပါတယ်ကြည့်ရှုအားပေးရတဲ့လည်းကျေးဇူးများကြီးတင်ပါတယ်ဗျ